ဟုတ်ကဲ့ပါယခုလိုနိုင်ငံခြားဗီဒီယိုရုပ်ရှင်ပြကွက်တချို့ကိုယခုလို copy ယူပြီးတော့ရင်မိမိတို့က anime ဖန်တီးခြင်းဒါမှမဟုတ်လည်းပဲကတ်တွန်းရုပ်ပုံများဖန်တီးခြင်းအပြင်မိမိတို့ဟာမိမိတို့ရဲ့ reaction မှာသို့မဟုတ်ဇာတ်လမ်းပြန်လည်တင်ပြတဲ့နေရာမှာအသုံးပြုပြီးတော့ရင်ဝင်ငွေများကို YouTuber တွေနဲ့ share ဖွေပြီးတော့အသုံးပြုနိုင်ပါတယ်။သို့တော့သချင်းတွေကိုတော့ copyright ညှိမှဖြစ်လို့တော့သချင်းကိုတော့လုံးဝအုပ်သုံး copy ယူပြီးတင်လို့မရပါဘူး။ဇာတ်ကွက်ဇာတ်လမ်းများစကားပြောများကိုတော့ဒီလိုမျိုးပုံစံနဲ့သုံးလို့ရပါတယ်။ဟုတ်ကဲ့ကြည့်လိုက်အောင်ပါ။ပထမဆုံးဖုန်းထဲမှာရှိတဲ့ Kind Master ကိုနှိပ်ပြီးဝင်ရပါမယ်။အဲ့တော့မိမိဖုန်းထဲမှာ Kind Master မရှိသေးဘူးဆိုရင်တော့ iPhone iPad များအတွက်ဆိုရင်တော့ Apple Store ကနေပြီးတော့အဲဒေါင်းရမှာဖြစ်ပြီးတော့ရင် Android ဖုန်းများအတွက်ဆိုရင်တော့ Google Play Store ကနေပြီးတော့ဒေါင်းရမှာဖြစ်ပါလေ။အဲ့တော့ Play Store အတွက်ဆိုရင်မနမူနာအနေနဲ့ Search Bar မှာ Kind Master ဆိုပြီးတော့ရိုက်ရှာပါမယ်။အဲ့တော့ Kind Master ဆိုပြီးတော့ရိုက်ပြီးတာနဲ့ယခုလို Kind Masterapp ကိုယခုလိုမြင်တွေ့ရမှာဖြစ်ပါတယ်အဲ့တော့ဒီထဲမှာအာဟိုပေါ့တကယ်လို့ update များပေါ်နေမိမိတို့နောက်ဆုံး version ကို update လုပ်ပေးဖို့လိုပါတယ်အဲ့တော့ဒီမှာမိမိကတော့ download ပြီးသားဖြစ်နေတဲ့အတွက် open ဆိုပြီးပေါ်နေရခြင်းဖြစ်ပါတယ်အဲ့တော့ download မလုပ်ရသေးဘူးဆိုရင် download လုပ်မယ်ပြီးရင် update မလုပ်ရရင် update လုပ်ပြီးတော့ဖုန်းနဲ့ထည့်ပါမယ်ဖုန်းနဲ့ရောက်ပြီဆိုရင် Kind Master ကိုနှိပ်ပြီးဝင်လာရင်ယခုလိုစာမျက်နှာပွင့်လာပြီးရင် create new ကိုပြန်ပြီးတော့နှိပ်ပေးရပါမယ်ဗီဒီယိုပြကွက်အတွက် aspect ratio ကိုမိမိတို့ကကန့်လန့်ပြ16:9ကိုရွေးချယ်ပေးပြီးတော့အောက်က create ကိုနှိပ်ပေးလိုက်ပါအဲ့တော့ create နှိပ်ပေးလိုက်ပြီးရင်ယခုလိုမိမိတို့ဘယ်ကဗီဒီယိုဖိုင်ကိုရွေးရမလဲမိမိတို့ဒီမှာရွေးရမှာဖြစ်ပါတယ်အဲ့တော့မိမိကတော့ download ထဲမှာရှားပွေပြီးတော့စုဆောင်းထားတဲ့အတွက် download file ကိုနှိပ်ပြီးဖြန့်လိုက်မယ်ဒီထဲကနေပြီးတော့ဗီဒီယို file တစ်ခုကိုမိမိဒီမှာရွေးပြီးထည့်လိုက်ပါမယ်ပြီးပြီဆိုရင်တော့မြားပြတဲ့နေရာလေးတွေ back နှိပ်ပြီးတော့ set တိုင်းလေးထွက်ပေးလိုက်ပါမယ်ပြီးလို့ရှင်ထိတ်ဆကို timeline ထိတ်ဆရအောင်တွန်းပြီးတော့ရင်နည်းနည်းလေး play လုပ်ကြည့်လိုက်အောင်ပါဒါလေးမပြုတ်လို့ခင်မိမိတို့ရဲ့ Kind Master တဲ့ရဲ့ SS Store တွေဝင်ပြီးတော့ရင်ဒီ effect လေးတခုရှိမရှိကျွန်တော်စစ်ကြည့်အောင်ပါအဲ့တော့ဒီ SS Store ပွင့်လာပြီဆိုရင်ဒီအောက်မှာဘေးပဲပဲချမ်းကြည့်လိုက်ရင် AI ဆိုတဲ့နေရာလေးကိုအခုလို၄တောက်ပေါက်ခတ်ထားတဲ့နေရာလေးတွေ့ပါလိမ့်မယ်သူ့ကိုနှိပ်ပေးလိုက်ပါနှိပ်လိုက်ရင်အခုလို AI style မျိုးစုံဒီမှာတွေ့ရမှာဖြစ်ပါတယ်ဒီထဲမှာကျွန်တော်တို့လိုချင်တဲ့ style တခုကိုဒီမှာရွေးပြီးသွင်းဖို့လိုပါတယ်အဲ့ဒါကတော့ cartoon effect ဖြစ်ပါတယ်အဲ့ဒီ cartoon ဆိုတဲ့ effect ရအောင်ဒီမှာကျွန်တော် install လုပ်ပေးဖို့လိုပါတယ်အဲ့တော့ install နေအောင်နှိပ်ပေးရပါမယ်မိမိဖုန်းထဲမှာတော့သွင်းပြီးသားဖြစ်လို့ installလုတ်ပြီးသားဖြစ်နေပါလေဒါကြောင့် back ထွက်ပြီးတော့ထွက်လိုက်ပါမယ်ပြီးရင်ချက်ချင်းကနေနှိပ်ပြီးတော့ back နေရပြန်သွားမယ်ပြီးရင်ဒီ video clip လေးကိုလက်လေးနဲ့ထောက်ပြီးတော့ select လုပ်လိုက်ပါမယ်ပြီးလို့ရှင်ဒီမှာ option ထဲမှာပေါ်လာမဲ့ AI style တဲ့ကိုပြန်နှိပ်ဝင်လိုက်ပါပြီးရင် Sona က download လုပ်ထားတဲ့ cartoon ဆိုတဲ့ style လေးကိုနှိပ်ပေးရပါမယ်ပြီးရင်ဒီထဲမှာ low နဲ့ high နှစ်ခုထဲမှာမိမိတို့က high ဆိုတဲ့ဟာကိုနှိပ်ပေးလိုက်ရပါမယ်အဲ့လိုနှိပ်ပေးလိုက်တာနဲ့ဒီ AI ကနေပြီးတော့ cartoon effect ကို generate လုပ်ပြီးတော့ပြောင်းသွားပေးပါလိမ့်မယ်အဲ့တော့ဒါပြီးဆုံးအောင်ဆောက်ပေးရပါလိမ့်မယ်ဒါကြောင့်မလို့ဒီ Kind Master စာမျက်နှာကိုပိတ်လို့တော့မရပါဘူးခဏလေးတန်းကြီးခံပြီးဆောက်ပေးရမှာဖြစ်ပါတယ်အဲ့တော့ခေတ္တဆောက်ကြည့်လိုက်အောင်ပါအော်ပြီးသွားရင်ဒီမှာ complete ဆိုပြီးတော့စာရန်ပေါ်လာပါလိမ့်မယ်ဒါဆိုရင်ဒီ effect လေးဟာရရှိလို့သွားပါပြီဒီမှာ back ပြန်ထွက်လိုက်ရအောင်ပါဒီမှာထူးခြားတာက cartoon effect တို့ကျွန်တော်ဒီ anime တို့ပြုတ်လို့ရမှာအခြား website ပေါင်းများစွာရှိပါတယ် AI တွေ AI နည်းပညာနဲ့လုပ်တဲ့ website များစွာရှိပါတယ်ဒါပေမဲ့အဲ့ဒီမှာအလွန်ဆုံး 4-5 စက္ကန့်ထက်ပိုပြီးတော့ပေးမလုပ်ပါဘူးအဲ့တော့ဒီ Kind Master ထဲမှာတော့ video အရှိချက်တက်လောက်ကိုမိမိတို့က cartoon effect တို့ anime တို့ကိုလုတ်ခွင့်ရရှိမှာဖြစ်ပါတယ်မိမိတို့ကယခုလို Kind Master နောက်ထပ် version တွေပေါ့နော် 7.3 နောက်ပိုင်းထွက်တဲ့ version တွေမှာယခုလို AI စွမ်းနဲ့ဗီဒီယိုအရှိတွေကိုယခုလို cartoon effect တို့ AI effect တို့လို cartoon effect တို့ anime effect တို့
ညာဆိုတော့အဖက်တွေကိုဖန်တီးပြလုပ်နိုင်တဲ့အခွင့်အရေးရရှိမှာဖြစ်ပါတယ်အခြားAIကိုအခြေခံထားတဲ့ဝက်ဘ်ဆိုက်တွေမှာတော့ယခုလိုအဖက်များကိုတော့ credit ပေးထားတဲ့အပိုင်းလိုက်ပဲပေါ့နော်မင်းမီတို့စက္ကန့်ပိုင်းအတွက်ကိုပဲအသုံးပြုခွင့်ရမှာဖြစ်ပါတယ်အဲ့တော့ဒါတွေကကိုင်းမတ်စတာရဲ့အားသာချက်တွေပဲဖြစ်ပါတယ်ဒါကြောင့်မို့လို့ပဲမင်းမီတို့ရဲ့ နှစ်သက်ရာဗီဒီယိုများကိုကိုင်းမတ်စတာမှာထည့်သွင်းပြီးတော့ရင်AIရဲ့စွမ်းနဲ့ယခုလိုကတ်တွန်းအဖက်တို့အနီမီအဖက်တို့များစွာကိုပြုလုပ်နိုင်ကြောင်းတင်ပြပေးလိုက်ရပါတယ်ကတ်တွန်းပုံအနီမီပြောင်းပြီးပြီဆိုရင်တော့export ထုတ်ဖို့အတွက်ကိုအပေါ်ကဒေါင်းဝမ်မြားနေရာလေးကိုနှိပ်ပေးရပါမယ်နှိပ်ပြီးရင်အခုလိုဖရိတ်ရိတ်နဲ့ resolution ကိုချိန်ပြီးတော့ရင်ဒီမှာsave as video ဆိုတဲ့နေရာလေးကိုနှိပ်လိုက်ရင်ဖြင့်ဒီဗီဒီယိုလေးကမိမိတို့ဖုန်းထဲမှာ save ပြီးသားဖြစ်သွားပါလိမ့်မယ်အဲ့လို save ပြီးတော့မိမိလိုရာအသုံးပြုလို့ရရှိသွားမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်မိမိဖုန်းထဲမှာဗီဒီယိုကို save နေပါပြီဒါဆိုရင်ဗီဒီယိုကဖုန်းထဲစနစ်ရောက်ရှိလို့သွားပါပြီဟုတ်ကဲ့ပါဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ
တများအနေနဲ့ subscribe လုပ်ပြီးအားပေးကြကြပါဦးနောက်ထပ်လာမယ့်ဗီဒီယိုများမှာလည်းထပ်မံစုံစည်းကြပါစို့အားလုံးကိုဘိုင်ဘိုင်